အားလုံးပဲမင်္ဂလာပါ UK Mystery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်အားလုံးပဲမင်္ဂလာပါဒါ Liverpool အသင်းရဲ့အဓိက Superstar Mo Salah ပေါ့လေအခုဟိုတနေ့ကလည်း Premier League ပွဲစဉ်မှာဒါ Liverpool အတွက်ဂိုးသွင်းခဲ့သလို Liverpool ရဲ့နောက်ပိုင်းရလဒ်တွေပါတကယ်ကိုအရေးပါတဲ့ကစားမဖြစ်တဲ့ Salah ကစောင့်ရသည့်ဈေးကွက်မှာ Club Team နဲ့လမ်းခွဲသွားနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်အားလုံးသိထားပြီးသားပြီးခဲ့တဲ့နွေရာသီတုန်းက Mo Salah ကိုဒါလိုချင်တာကဆော်ဒီအာရေဗျာကလပ်အဟီတီဟအသင်းကအရန်လိုချင်တယ်လိုချင်လို့လည်းသူ့ကိုခေါ်ယူခဲ့တယ်ဒါပြောင်းဖြေကြီး218သန်းတိပေးတယ်ဒါပေမဲ့အဲ့218သန်းကိုလီဗာပူးအသင်းကပေးချခဲ့တယ်အဓိကတော့ကျွန်တော်တို့ transfer window ရဲ့နောက်ဆုံးနေ့မတိုင်ကလေးမှာသူ့ကိုခေါ်လိုက်တဲ့အတွက်ကြောင့်ဒါကလပ်ဘက်ကလည်းပြန်လဲအစားထိုးနိုင်မယ်သူ့ကိုခေါ်ဖို့ကခတ်သွားပြီအာဆိုတော့ဆာလာကိုမရောက်ဖို့ဆုံးဖြတ်လို့ဆာလာအသင်းမှာဆက်ရှိတယ်ဆိုတော့ဆော်ဒီအာရေဗျာကိုယ်တိုင်ကပြောထားပြီးသားမိုဆာလက်ကိုဒါစောက်ရသည့်ဈေးကွက်မှာတချို့ပြန်ခေါ်မယ်ဆိုတဲ့အကြောင်းပေါ့လေဆိုတော့အဲ့နေရာမှာကျွန်တော်ပြန်စင်းတဲ့အခါမှာမိုဆာလက်ပုံမှာပဲမူတည်တယ်ဟိုတနေ့တုန်းကပိုကက်တစ်ခုမှာလုပ်တဲ့အင်တာဗျူးတစ်ခုမှာမီကယ်အန်တိုနီယိုကလီဗာပူးနဲ့ပတ်သက်တဲ့အကြောင်းတစ်ခုပြောတယ်မိုဆာလက်အနေနဲ့သူ့ရဲ့ dream country ဖြစ်တယ်ပေါ့လေသူကအစ္စလမ်ဘာသာဖြစ်တော့အစ္စလမ်ဘာသာဝင်တွေရဲ့အထွတ်မြတ်ထားရာအစ္စလမ်ဘာသာဝင်တွေရဲ့အဓိကနိုင်ငံဖြစ်တဲ့ဆော်ဒီအာရေဗျာကိုဘယ်သူမှစူသွားချင်ကြမှာပဲအဲ့အတွက်ကြောင့်ဆာလာကအဲ့ရာအဲ့နိုင်ငံမှာသွားလဲခံရမယ်နေထိုင်ခွင့်လည်းရမယ်နောက်တစ်ခုကသူလာစားလေအများကြီးရနိုင်မယ်အခွင့်အရေးကိုသူတေချာပေါက်စဉ်းစားလိမ့်မယ်အဟီဒီယက်ကတကြော့ပြန်ခေါ်မယ်ဘာကြောင့်လဲဆိုသူတို့လည်းမခေါ်လို့မရဘူးလက်ရှိပါသူတို့အသင်းကတော်တော်ဝီးဖြစ်နေတယ်မနေ့ကဆော်ဒီချန်ပီယံဖြစ်ပေမဲ့ဒီအာဒီမှာသူတို့အသင်းကတော်တော်ယုံကန်နေရတော့အဟီဒီယက်အသင်းရဲ့အခြေအနေကလည်းဆာလာကိုအရန်ခေါ်ခြင်းနဲ့ဆိုတော့ဒီနေရာမှာ Football Insider ရဲ့အဆိုအရလီဗာပူးအသင်းရဲ့ Superstar Mo Salah ဟာဆိုဒီအာရေဗျာကိုပြောင်းဖို့စဉ်းစားလျက်ရှိနေပြီဆိုတဲ့အကြောင်းပဲဆာလာကအခုလက်ရှိပရီးမီယာလီဂ်မှာ၈ဂိုးသွင်းထားတယ်ဖန်တီးမှုတွေလည်းအများကြီးလုပ်ထားတယ်အဲလင်ဟာလာကတော့၁၀ဂိုးသွင်းထားပေမဲ့ဒီယာဒီမှာလီဗာပူးအတွက်တကယ့်ကိုမရှိမဖြစ်ကစားမှာဖြစ်တယ်ဒါပေမဲ့လေမိုဆာလာရဲ့လက်ရှိအနေထားကဇန်နဝါရီကာလမှာလီဗာပူးကိုစွန့်ခွာသွားနိုင်ပွဲရှိတယ်ဆိုတဲ့အကြောင်းပေါ့လေဆိုတော့ဆော်ဒီဘက်ကတော့ဒါကျွန်တော်တင်တော့လီဗာပူးဘက်ကလည်းကြည့်မှာပေါ့လေအသက်က32နှစ်ရှိပြီတကယ်လို့ဒီမိုဆာလက်ကိုသူတို့ဒီနွေရာဒီယာဒီမှာမရောင်းချင်သူပြီးဒီဇန်နဝါရီမှာမရောင်းခဲ့ရင်နွေရာဒီကြရင်ဒီလောက်ရောရပါမှာအဲ့ကြရင်အသက်33လောက်ဖြစ်သွားနိုင်ရင်လီဗာပူးအတွက်တေချာပေါက်တန်း200ကျော်180 180 200ရမှာမဟုတ်တော့ဘူးဆော်ဒီအာရေဗျာကတော့ခေါ်ဦးမှာပဲဒီဘရိုင်းနာတို့သူတို့အသေးတန်လိုက်နေတယ်အဓိကသူတို့ပုံရိပ်မြင့်တဲ့ကစားမတွေကိုတောက်လျှောက်လိုချင်တာဒါပေမဲ့မိုဆာလက်ကိုတိုင်ကလည်းဆော်ဒီအာရေဗျာမှာကစားဖို့ကိုစဉ်းစားလျက်ရှိနေပြီးတော့ဆော်ဒီရဲ့ကံလာမှုကိုလက်ခံသွားဖို့ရှိတယ်ပေါ့လေဆိုတော့အဓိကအားလုံး decision ကလီဗာပူးအသင်းနဲ့ပဲဆိုင်တော့မယ်တေချာတော့အဟီတီဟက်ကဇန်နဝါရီကာလမှာတချို့ပြန်ကံလာမှာဖြစ်တယ်အိုက်ကံလာမှုကပထမတစ်ခေါက်က218တန်းကဘာစံချီတကြီးဒါပေမဲ့ဒီတစ်ချိန်မှာရောအဲ့ဂျီပြီးပါမလားဒါပေမဲ့လီဗာပူးကရောမိုဆာလက်ကိုထွက်ခွာခွင့်ပေးပြီးတော့ထွက်ခွာလို့ရတဲ့အခွင့်အရေးတွေရှိလားကျွန်တော်တင်တော့လီဗာပူးကမရှိဘူးကြဆာလက်ကိုဆုံးရှုံးသွားရင်လီဗာပူးကအရှိန်ဝါကျသွားပြီနောက်တစ်ခုကဂိုးသွင်းတေချာတဲ့ကစားမတစ်ယောက်ဆုံးရှုံးသွားပြီလက်ရှိအနေထားအရဖမီနိုမရှိတော့ဘူးဆာဒီယိုမာနီမရှိတော့တဲ့အချိန်မှာလီဗာပူးရဲ့ iconic try ကို၃ယောက်ထဲကတယောက်ပဲကျန်တဲ့အချိန်မှာမိုဆာလက်တယောက်ရှိတဲ့အချိန်မှာလီဗာပူးက Luis Diaz တို့ Darwin Núñez တို့ကပူတို့ဂျူတာတို့နဲ့အားလုံးတွဲလိုက်လို့ရှိရင်လီဗာပူးအစုအဖွဲ့ကအကောင်းဆုံးပဲဒါကြောင့်ဆာလာမပါဘဲနဲ့မိုဆာလာမပါဘဲနဲ့တွက်လိုက်ရင်လီဗာပူးကတော်တော်ဝီးဖြစ်သွားတယ်တကယ် quality ကစားမ၄ယောက်ကျန်တာတော့မှန်တယ်ဒါပေမဲ့လီဗာပူး point of view ကကြည့်တော့32နှစ်အရွယ်ရှိတဲ့ကစားမ၁ယောက်ကိုတန်း200ပတ်ဝန်းကျင်200ကျော်ပေးတာကမယောင်းချရင်သူတို့ကမိုင်မဲရကျသွားနိုင်တယ်ပြီးခဲ့တဲ့ချိန်လူရကြီးတုန်းကမယောင်းတာကသူတို့မှပြန်ဝယ်ဖို့ကစားမပြောင်းဖို့အချိန်မရှိတော့ဘူးဒါပေမဲ့ဒီဒီချိန်မှပြန်ဝယ်နိုင်မဲ့အခွင့်အရေးစောင့်ရတဲ့မှာသူတို့ရနိုင်တယ်ဒီဆာလာကိုတိုင်ကလည်းဆော်ဒီကိုပြောင်းဖို့စဉ်းစားလေးရှိတယ်ဆိုပြီးတော့ Football Insider မှာပေါ်ပြထားတယ်။လီဗာပူးပြည်သက်တွေဘယ်လိုမြင်ကြလဲ?မိုဆာလက်ကိုရောင်းတင်လား?မရောင်းတင်ဘူးလား?သူ့နေရာမှာအစားထိုးဖို့ရလွယ်ကူပါမလား?ဘယ်လိုမြင်ကြလဲ?ကိုမမဝင်ရောက်မှတ်ချက်ပေးကြပါ။အားလုံးကျေးဇူးတင်ပါတယ်။